မိန်းမတွေကတင်တောင်းတင်တယ်ထားနိုင်တဲ့သူကိုမှမိန်းမတွေကအလိုရှိကြတာမိန်းမရဲ့ငါနင့်ကိုတင်တောင်းတင်တယ်ထားနိုင်ဖို့ငါကြိုးစားပါတယ်တင်တောင်းတင်တယ်ထားနိုင်တာလဲအရေးကြီးတယ်လို့တင်တောင်းတင်တယ်ထားနိုင်တာတဲ့အရေးကြီးတာကနင့်ကိုငါအမြဲတမ်းဘာပဲလုပ်လို့ဦးစားပေးတယ်လေဦးစားပေးခြင်းဟာတင်တောင်းတင်တယ်ထားခြင်းတဲ့အရေးကြီးတယ်ဆိုတာအင်ရှင်မတွေမသိတာတော့တော်တော်မိုက်မဲတယ်ကွယ်ဟုတ်တယ်ဒီလိုပါပဲအင်ရှင်မတော်တော်များများစိန်တွေရွှေတွေငွေတွေစင်နိုင်တဲ့ယောက်ျားဆိုလို့ရှိရင်ကိုမောင်အိပ်ပီလာဒါလင်းခေါ်လို့ကိုမဆုံးဘူးမရှာနိုင်ဘူးဆိုရင်တမျိုးတကယ်တော့စိန်တွေငွေတွေရွှေတွေစင်နိုင်တဲ့ချစ်သူယောက်ျားတဲ့ကိုယ့်ရဲ့အားနည်းချက်ကိုပုံကြီးမချဲ့တဲ့ယောက်ျားပို့ပြီးတန်ဖိုးရှိတယ်ဆိုတာမိန်းမနင်မသိဘူး